Alome, the next Saturday. In Amazon, came up, they are passion played the Piashin. The more than that, though, changes of your Chico Buzo, whom your man shot grow chapas. Namo Dada Bhagavado Arahado Nama Tambo Dada Namo Dada Bhagavado Arahado Nama Tambo Dada Namo Dada Bhagavado Arahado Nama Namo Dada. And then the Namyalo, Milava, the native talk, the Santa Pune, Salabai, Nasa, Chauye. You know, Bidamama Bono, say, said that the Geo Naben, Pinian Subido, Marco Shidetama, Lonon Bidwara, say Shisakova Bidware, Pio Dawala Bidwara, said the day Mars and Naba. And he said the day Mars and Nabane, say Shisakova, the Modian said about, you know, to a widow, pure me, near Jonah Bono, Naro. Tia Jimbo Suda, Oda Yabu. Purely, Tia Jinder Kama, a Benyan Jabudwe. Tomoho, Zambida Kama, Nyango Tepudwe. Lower the Pogudwe, Yantida Kama Bono, Naha, they Boaga, they get it. Eddie, they came on, picket, Kudo say, Eddie Kudo say, Chema. Badwi Padales or Pianchilo, Yare, no? House Heroi, Tia Biare Tema, Ale Shivare, the Memaning Amaro, Tia Biasiaro, Miaiba, no? Check the Serosima, Tiago, Nina Yuda, Jindon Yavare, Joe Mirabono, within a bay, Sero Chile, Jenyan Pampa, Sero Jaziala. Kune Tinto met Tiago, Chimwe. Best Yaromazo, Manda Jibe, Pony Vobia, Mara of the Mamle. Kuye a chai, who is right now, Kaites Yaronada, Jubil on the anti. No, isn't a jubilum, Yao. House Yaro, Horde Tiatema so yin, Sadidra Yada Bogori to Leme, Pido, Zen, Zayane, a take of Pian Bido, Chida Kama. The la de chainonga, Madikini, my Peter Sibu, Pianjida Muri, Tuya Malime. Adichi Malebe, take it say, Pares de Dego. Pianbi Sinchin Lobono, a cooler version of Tenema Pala Valime. Says that they do a be people Madinima, Sego, Pianbido, a chanting with a Lura Bono. Palao be Manega, Tivalu, Bio, Kajani, Majimibu, Jone. Chanda John or Pong, Ludenum Sulu Bono. Was it Jima Bima dinner? Chamale Bima dinner, when lady dinner. You know, dinner thing as I want. You know, Chella, Melefanja, Biavi Lome. Melefantino Mia, Pakilumia Lumia, Majella wood. Bibi, hello, no, oh, Tina Meda, Buyabali, no? That's when say she's a Bubali goes in a champion, Pianjo, Lore, Lore Tamazuno, Abobnado, Obnado, Quebia Dibu Ludo, Kamane, Sana Dibu Lude, who says she's a Bubako, no? Abu say, Senapa. Obino, Tuna Mega, Nova Musay Sheba, Noda Musay Naba, Moa Musay Naba. Taliguro. Namene and 20 people. Dore, he let boy 20 mesono, Lova Musician Badama, Tomnada, Leva, Ubeka, Leva. Da Domanada Wurna, Neba. Taja Ubeka Wurna, Neba. Da poor 20 line body. As the Kulum Yodakama, Dine, 20 among a lebarabo. Hobino, Neba, ne. I say, Seshibashi. No.
Con shit though. Agudo so that a down yala metua coneba tago ahe agudla ubelu hobare ditemaga ubeka chobabare doka de babare. Pido daro oma biome kudo yala a ju. Tao I gudla wibe shibalu hobare ditema somnada the bashide, Luka the bashide, ubeka chabashi. No? Pido daja ahegria doma. There were alone sign the Kriya the Babare, Jana ne sign the Kriya the Babare. Eddie Jana ne sign the Kriya the Babe Tomnada. Jana there were alone, but the Kriya Jado, Ubeka, no? Now Jado, to one back for this way, are Bobanano, Corey, are Dobina. Ta Agudo see the day, Saliwa or Biore Kama. Agudo say, Sanaba Palalim. No? We don't never know. Kama, Dobana, Nasane, Li. Kudoshi, Wibeshi, Kriyashi. Tomnada Liva, Ubeka Liva. Tomnada Liva, Ubeka Liva, Tomnada Liva, Ubeka Liva. There's a Tomnada Sanaba Ubeka, Sanabashi. Li don't go, Kama no call. Kama say, Mazen Liva. No? We don't know Tandamaga, Zana, Zen. Never Li, Ruba. Sangaba, Kudo, Nga, Wibenga, Kriama. Tizan with the Kama, I'll give Hamaga, with the Wizara, Adimakam, with the Wizara beat to her, you get up, no? Sanganga, Condema, Mira Shiniam. You know, Iboli, Timadan Tomnada, Lee, Ubakade, Tomnada, Ubakade, Tomnada, Ubakade, no? Pido, Nabanga, Ruba. Sanishide, Kudole, Wibele, Kriadi. To your Ubaka, Chile. I hope you met him up on Logo Raja was a jet job, a Jim of Yo, never chop. Logo dra, laser sheet. Me, Nesse, Po, Nesse. Mega Kudo, Poga, Wibe. The also would know Zanokore. Along chops and on a bash. Sanga Sanin Lise, Charles and Conji. Arajano, Zan. This Zan will be on Quedakama, Pramazan Stavashi. Pramazan, Sade, Dudiazan, Sade, Tadiazan, Sade, Pido, Sodazan, Sade. Pessamazan, Nasane, Dog. Ongiba, chops and on a bashi. Pramazan Sadabaga. Dinama, Kududeba, we were about Kriadeba. Piro Logodrama, Shibashi, Maliba, Poliva. Online Sarabashi. Todias and a didame, Tadias and a didame, Slodas and a didame. Pesamas and Hesat of Mapidaga, Arubas and Batuna. Satitago, Sanitamas and Hesat of Pimapo. No? The determino, we there, we Sara Adimaka, we have been and I call it. Okay, the Deo, Pioracama, Tai Palalin. Pedega Pioni Valley. Stico Giano, no. Corner of Massandibu, decided to come and Mashidibu. Pick a pude, Lagoram Hobo, Loki, Ruba Aruba. Yakabuda, Ruba Tema, Miapura, Usanova, Todoadan, Habo machine. Are we a daba, to that the Akanita Sudak, Todoadan, Habo. I didn't have on Miapu. She wanted the one Yamamo. So a Nagan Pima. Nagan wanted Lima. The Mabo Yame, who set him up parties in Oda Wadabo, Yamapo, no? Chene Arubabo, Yahude. Yapuza, Jamum Shibu. Toda Wada Bumia, Toda Wada, Habome, Purus in Yapura. Here Longjado, Uzun them to go. Toda Wada Habon and Yabu, Adanyada Bon and Yabu. Aruba live on them Yabu. No? Jamano, Kama, Mazali, Zanga, Chausekon. Alon Tia, Nasanet, Eva. And I will be a Quedakama, Tina Nevojaro, Adobanasin, Dog, Ling, Chawjaro, Dobana. Obino, as I go the Mokos at it. As I go to Bioin, Meliva, Poliva. Goes at the Bioin, Menese, Onese. Taliboro, Joan, Jim Pope, Blue Abare,
ဒီထဲမှာဦးဇင်းတို့သောမနာတာဥပ္ပခါပါဝိတာပြန်ပြောတဲ့အခါမှာပြန်ပြီးတော့ဆွေးနွေးပြီးမယ်ပေါ့နော်ပြန်ပြီးဖော်ပြပေးမယ်ဒါကတော့စိတ်89ပါးသို့မဟုတ်120ပါးကိုဦးဇင်းတို့ပြောပြတာပြီးတော့စေတသိက်က52ပါးစေတသိက်52ပါးကိုပေါင်းတာရှိတယ်ဥပ္ပခါရှိတယ်ပေါင်းရင်3အစုရှိတယ်ပညာသမန်73ပါးအကုသိုလ်14ပါးပြီးတော့သောဗနာ25ပါးဒါပေါင်းတာပေါ့နော်ပညာသမန်ပြီးတော့အကုသိုလ်ပြီးတော့သောဗနာပညာသမန်73ပါးချက်မှာတပါးစိတ္တတရဏစတိ9ပါးပြီးတော့ပကိစတိ6ပါးပေါင်းရင်73ပါးရှိတယ်အကုသိုလ်ကမောစတော်4ပါးလော့ဒရီ3ပါးဒေါစတော်4ပါးဆွန်ဒရီ3ပါး4 3 3ပေါင်းတော့14ပါးရှိတယ်ပြီးတော့သောမနာက19 3 2 1 19ကသောမနာသာရဏကုသိုလ်ဖြစ်တိုင်းပါမယ်3ကဝိရတိရှောင်းမပါမယ်2ကအပမညာဆောင်းမပါမယ်1ကပညာသိမှပါမယ်မသိရင်မပါဘူးအဲ့ဒါက25ပါးရှိတယ်အလုံးစုစုပေါင်း52ပါးနော်ဒါလေးကိုဦးဇင်းတို့တွဲပြီးတော့ပြောပေးမယ်ပြောတဲ့အခါမှာခေါင်းစဉ်တော့မတူဘူးပေါ့နော်သူပထမဆုံးပြောတာကတန်ပြောကနီးလို့သူကတောင်းတယ်တန်ပြောကကြတော့သူကစေတသိက်ခေါင်းဆောင်စိတ်နောက်လိုက်တခါကျရင်မတူဘူးဗျစိတ်ကြည့်ပဲအမြဲတမ်းခေါင်းဆောင်မဟုတ်ဘူးစေတသိက်ခေါင်းဆောင်ဖြစ်တာလည်းရှိတယ်အဓိပတိ၄ပါးနဲ့ပြန်ကြည့်မယ်အဓိပတိ၄ပါးအဓိပတိ၄ပါးရှိတယ်စန္ဒစိတ်ဓာဝိရိယဝိမန္တစေတသိက်ပိုင်းသင်ဖို့ထားရင်ကောင်းကောင်းသိတယ်စန္ဒဆိုတာစေတသိက်လားစိတ်မဟုတ်ပါဘူးစိတ်ကတော့စိတ်ပေါ့နော်ဝိရိယစေတသိက်ဝိမန္တစေတသိက်တကယ်လို့များစန္ဒပြပြခတ်ပြီးဆိုရင်နောက်လိုက်ဖြစ်တဲ့စိတ်တွေကဘယ်လောက်များလဲဒါကညစိတ်ဓာတ်ကခိုင်မာပြီဆိုနောက်လိုက်ဖြစ်တဲ့စေတသိက်ကဘယ်လောက်များလဲဝိရိယကြိုးစားအထောက်တဲ့ခါမှာတကယ်ကိုပြင်းပြင်းထန်ထန်ကြိုးစားတဲ့ပုံကိုတယောက်မှာပြဋ္ဌာန်းတာကဝိရိယကစေတသိက်နောက်ကဖြစ်မဲ့စိတ်ကဘယ်လောက်များလဲပြီးတော့ဝိမာန်တပညာတို့စေတသိက်ပေါ့နော်မှန်ကန်တဲ့အဆုံးဖြတ်ချက်တွေချပြီးတော့အတိဦးစားပေးလုပ်တဲ့အလုပ်တွေမှာနောက်ကပါတဲ့စိတ်တွေကဘယ်လောက်များလဲဒါဆိုရင်စန္ဒဝိရိယဝိမာန်တကစေတသိက်သူတို့ကခေါင်းဆောင်ဖြစ်တဲ့စေတသိက်ကိုအရင်ပြောရင်တန်ပြောကာနိလို့ပြောတယ်တန်ပြောနီစေတသိက်ခေါင်းဆောင်နောက်တစ်ခုသူပြောလိုက်မယ်စိတ်ခေါင်းဆောင်ရှိတယ်စိတ်ခေါင်းဆောင်ဆိုရင်သင်္ဃဟနီလွယ်ပါတယ်နော်တစ်ခုစီဆိုရင်ရှင်းပြပေးသွားမှာပေါ့ပထမဆုံးစေတသိက်52ပါးထပ်မှာပေါ့နော်အဉ္ဉသမန်စေတသိက်73ပါးရှိတယ်အဲ့ဒီ73ပါးကိုစင်တော့တစ်ခုစီပြန်ပြောမှရမယ်တကယ်လို့များဖတ်သားစေတသိက်တွေးထီးတဲ့ခါမှာဖတ်သားခေါင်းဆောင်တော့နောက်ကစိတ်တွေကဘယ်လောက်ဖြစ်နိုင်မလဲပေါ့နော်တဲ့ဖတ်သားလို့ပြောစင်တော့ခေါင်းထဲမှာတန်းပေါ်မှာသဗ္ဗစေတသာဓာရဏစေတသိက်တန်းစီရမယ်ဖတ်သားဝေဒနာတင်ညာစေတနာဧကရစေတနာတိကာရခုနှစ်လုံးရောက်ရမယ်မရလို့မဖြစ်ဘူးသူရဲ့လုပ်ငန်းထဲမှာနေသေးတယ်သူရဲ့အခေါ်တိကိုသိရမယ်ကွန်ပျူတာမဆိုလည်းသူခေါ်ရှိတာပဲဘယ်လုပ်ငန်းမှမဆိုသူခေါ်ရှိတယ်ဒီလုပ်ငန်းနဲ့ပတ်သက်မှုလုံးဝမရှိတော့ဘူးဆိုတော့ဒီခေါ်သိစရာမလိုဘူးမိသွားလည်းဘာမှဖြစ်ဘူးအခုကဦးဇင်းတို့ဘိဓမ္မာကိုသင်နေတာဖြစ်တဲ့အတွက်စိတ်စေတသိက်ရုပ်နိဗ္ဗာန်ပညာဆိုတဲ့သဘောတရား၅ခုထဲမှာသူ့အခေါ်သိကိုသိရမယ်မသိလို့မရသဗ္ဗစေတသာဓာရဏသူစကလုံးကသဗ္ဗစေတသာဓာရဏသဗ္ဗကအာလုံးစေတကစိတ်သာရဏဆိုအတူဖြစ်တာ
စိတ်89ပါသို့မဟုတ်120ပါစလုံးနဲ့အတူတူဖြစ်မဲ့စေတသိက်မို့လို့ဆိုတဘာစိတ်ဓာတ်လို့သုံးတယ်ဒီနာမည်သိအောင်လည်းမရဘူးတဘာစိတ္တတာရဏစိတ်အလုံးနဲ့အတူတူဖြစ်တဲ့စေတသိက်တွေကဘယ်သူတွေလဲလို့ခွဲခြားပြီးသိဖို့တော့လိုတယ်ဘာဖြစ်လို့ခွဲခြားပြီးသိဖို့လို့ဖြစ်ပုံမတူဘူးလေမြင်တဲ့အခါမှာရူပယုံနဲ့သကုပ္ပတနာထိခိုက်တာကိုဖတ်တာလို့ခေါ်ပါတယ်ကြားတဲ့အခါမှာသောတာဒါရနဲ့အတန်ထိတာကိုဖတ်တာလို့ခေါ်ပါတယ်ပြီးတော့အနံ့ရတဲ့အခါမှာဘာနာပဒါရနဲ့အနံ့ထိတာကိုဖတ်တာလို့ခေါ်ပါတယ်ပြီးတော့စေဝပဒါရဥစ္စာရှာစားတဲ့အခါမှာရှာပေါ်မှာရှိနေတဲ့ပဒါရယုံနဲ့အစာထိတဲ့ဟာကိုဖတ်တာလို့ခေါ်ပါတယ်အခုလက်တွေချိတယ်ရှိတယ်ဒီလိုမျိုးထိတာကိုဖတ်တာလို့ခေါ်ပါတယ်အထိခံဟောထပ်ပါရောတော့ဒီမှာကကာယပဒါရအဲ့လိုထိတဲ့ခါမှာဖြစ်တာကိုဖတ်တာလို့ခေါ်တယ်ဖြစ်ပေါ်မတူဘူးအဲ့လိုထိတဲ့တော့ဘယ်လိုထိတဲ့ခါမှာအိုးအေးနေတာပဲအေးနေတာပဲဆိုတာဒါခံစားမှုဝေဒနာခေါ်တယ်ထင်ရှားတာတော့မတူဘူးပေါ့နော်ဥစ္စာတို့ထိနေကြမှုလို့ကြီးမဆိုင်တယ်ဒါပေမဲ့ဝေဒနာတော့ထင်ရှားတယ်ဟောအေးနေတာပဲဆိုဝေဒနာလာပြီဘာဖြစ်လို့အေးမသိတာလဲသင်ညာမှတ်ထားလို့ရှင်းရှင်းလေးမမှန်မနဲ့မသိဘူးလေကလေးတွေကြည့်လိုက်မီးကိုအေးတယ်လို့ပြောတာသူကတော့အေးတယ်မှတ်မှာပဲမှတ်တဲ့အတိုင်းဖြစ်တာကိုဒါမှမဟုတ်ဆိုတော့မီးကိုပူတယ်လို့မှတ်တာရေကိုအေးတယ်လို့မှတ်တာအဲ့လိုမှတ်ထားရင်ဒီလိုကြိုင်တဲ့အခါမှာအော်အေးနေတာကိုခံစားမှုထင်ရှားတယ်ဒါကြောင့်မို့ဦးဇင်းတို့ခန္ဓာ၅ပါးပြောတဲ့အခါမှာဝေဒနာခန္ဓာနဲ့တဏှာခန္ဓာပြောတာတခြားကြောင့်မဟုတ်ဘူးထင်ရှားလို့ဟုတ်ပြီနော်ရှိတာကသဘာဝစေတနာစေတ9ပါးရှိတယ်ဖသဝေဒနာတဏှာစေတနာဧကတာစေတမနတိကာရ9ပါးရှိပြီမဲ့လို့ဘာဖြစ်လို့ဝေဒနာနဲ့တဏှာပဲပြောတာလဲဖသမထင်ရှားဘူးအခုထိတယ်ထိလို့ကိုမထင်ဘူးအေးတယ်လို့ပဲထင်တယ်ဘာဖြစ်လို့အိမ်မသိတာလဲမှတ်ထားလို့ပေါ့တဲ့အဲဒါဝေဒနာတဏှာ2ပါးပဲထင်ရှားတယ်ထင်ရှားတော့ဦးဇင်းတို့ကမထင်ရှားတဲ့ဟာလည်းသိဖို့လိုတာပေါ့ရှိတာ9ပါးရှိတာကိုအခုဖသကိုပြောတယ်ထိတာဒါထိတာအလုံးကဖသပဲဖြစ်ပုံရမတူလို့တော့9ခုပြောတာလားဟုတ်ပါပြီဒီဖသစိတ်ဖြစ်ပြီဆိုရင်ဦးဇင်းတို့စိတ်နဲ့တွဲမှာလေနောက်ဆုံးမှတ်ထားဖို့ပေါ့နော်စိတ်ကောင်းတော့ဆိုရင်ဒီမှာစိတ်ရေးတာစိတ်ကနောက်လိုက်စိတ်89သမဟုတ်121ရေးတာစိတ်ကိုစာပြီးပြောတဲ့အခါမှာဖသစိတ်လို့ဦးဇင်းတို့ပြောလိုက်မယ်ဒါ1သူရဲ့သဘာဝကသဗ္ဗစိတ်တာရဏဆိုတော့စိတ်ထဲမှာတဘာမှမချင်ဘူးအကုန်လုံး89ပါသမဟုတ်121ပါဘာဖြစ်လို့ဖတ်တာနောက်ဆုံးဆိုတွေးကြည့်ဒီ89ပါကိုဦးဇင်းပြောတဲ့အခါမှာအကုသိုလ်စေစနပါလဲပါတာပဲလေဒါဆိုဖတ်တာထိတဲ့အခါမှာအကုသိုလ်မဖြစ်ဘူးလားဖြစ်တာမို့အကုသိုလ်မဖြစ်ဘဲနဲ့မြင်တယ်ကြားတယ်ဒိဋ္ဌိတေရမတ္တသုတ္တေသုတ္တမတ္တမုတ္တေမုတ္တမတ္တဒါတရားမှတ်တဲ့ပုဂ္ဂိုလ်တွေရှိတာကိုမြင်ကြားကြားမှတ်တာမရှိဘူးလားရှိတယ်ဒါကြောင့်ကုသိုလ်လည်းဟုတ်တယ်ပြီးတော့အာဟိလည်းဟုတ်တယ်အဲကြောင့်မို့သူက1အာဟုသိုလ်12ပါ2အာဟိ18ပါ3ကာမတဝနာ24ဖြစ်တာပေါ့ကုသိုလ်ဖြစ်တာပဲလေဦးဇင်းတို့ပစ္စည်းတစ်ခုကန်ပြီးတော့လှူနေတဲ့အခါမှာထိနေတာပဲသင်္ကန်းဆောင်ထိနေရပဲထိနေတော့လှူလိုက်တယ်စိတ်ကဘာဖြစ်နေလဲဆိုရင်ကုသိုလ်စိတ်ဖြစ်နေတာဘာဖြစ်လို့ကုသိုလ်စိတ်ဟာတာထိနေလို့ကုသိုလ်စိတ်ဖြစ်တာမထိရင်ကုသိုလ်စိတ်မဖြစ်ဘူးဒါဆိုတခြားတော့ထိရင်ဘာဖြစ်မလဲအကုသိုလ်စိတ်ဖြစ်မှာပေါ့အဲဒါက89ပါဖြစ်တာဒီတိုင်းပဲဦးဇင်းတို့တရားမှတ်တဲ့အခါမှာပေါ့နော်ဝင်နေထွက်တယ်ထိမနေဘူးလားထိတာပဲလေအေးတယ်ပူတယ်ထိတယ်ထိနေတာပဲဒါလည်းဖတ်တာပဲဒါဆိုဘာဖြစ်လာလဲဆိုရင်ဦးဇင်းတို့ရူပစိတ်15ပါးဖြစ်လာတာပဲအောက်တော့ဘာလဲဒီတိုင်းပဲလေလောကဓာတ်လည်းဒီတိုင်းပဲအာယုံနဲ့စိတ်နဲ့မထိဘဲနဲ့မရဘူးထိကိုထိတယ်မထိဘူးဆိုတာမရှိဘူးအာယုံဆိုတာကစိတ်ရဲ့အာယုံတွေ့တာဆိုပါစို့ရူပယုံကိုသူကမြင်စရာလို့သူကတော့မြင်စရာကိုမြင်မှာတခြားမြင်တာမဟုတ်လေမြင်စရာကိုမြင်မှာဘာနဲ့မြင်မှာလဲဆိုမျက်စိနဲ့ပေါ်သူသုံးတာဟာအမှားသုံးတာမျက်စိနဲ့တကယ်စက်ခိုးဝင်ခေါ်တဲ့စိတ်နဲ့ဒီမြင်စရာနဲ့မြင်မဲ့အရာဘလို့တော့ထိတာတော့ဂျာမှာဟာတာရှိတယ်သူတို့နဲ့ကိုထိပြီလို့ဘာဖြစ်လဲမြင်စိတ်ဖြစ်တာရမ်းဖြစ်တာမဟုတ်ဘူးဒီတိုင်းပဲဓမ္မယုံဘုရားမျက်စိတွေမှိတ်နားတွေပဲ့ပြီးတော့အိတ်တဲ့ခါမှာစိတ်တွေတွေးနေတယ်ဘာဖြစ်လို့တွေးနိုင်တာလဲ
အာယုံရှိလို့ပေါ့အာယုံနဲ့စိတ်ကထိနေတာအဲ့ထိတာမထင်ရှားဘူးဖះကဖော်ထုတ်ပေးတယ်ထိနေတာပါဖတ်တာဟုတ်ပြီနော်ဒါဆိုရင်လောကုတ္တရာတရားကိုရဖို့အတွက်ယုံနဲ့ကိုမှတ်တဲ့ခါမှာယုံကယုံပဲနာမ်နာမ်ပဲလေဥစ္စာသိတာလေဘလို့သိတာလဲထိနေလို့သိတာပေါ့မထိမလဲဘလို့သိမှာလဲဟုတ်ပြီနော်အဲဆိုလောကုတ္တရာလည်းပါတယ်အကုန်ပါတယ်ဖတ်တာလို့ပြောအကုန်ပါတယ်89ပါသမုတ်တရား20ပါဘာကြောင့်ပါတာလဲရှင်းပြပေးတာလေဟုတ်ပြီနော်ထိတာနဲ့ပတ်သက်ပြီတဲ့မဖြစ်နိုင်တဲ့စိတ်တစ်ခုမှမရှိဘူးတဲ့တစ်ခုမှမရှိဘူးနော်ဒါပေမဲ့ဖြစ်နေတဲ့စိတ်ကတယောက်နဲ့တယောက်မတူဘူးမြင်နိုင်ခြင်းတူတယ်ကုသိုလ်နဲ့အကုသိုလ်မတူဘူးဖြစ်နိုင်တာကိုပြောတာနော်ဖြစ်နေတာကိုပြောတာမဟုတ်ဘူးဒါကြောင့်ရောနေသောမနတိကာရနဲ့အာယုန်နေသောမနတိကာရပွားတယ်အဲရေးကြည့်မယ်ထူအောင်1အကုသိုလ်စိတ်12ပါ2အာယုစိတ်18ပါ3ကာမတမနာ24 4ရူပ15 5အရူပ12ပြီးတော့6လောကုတ္တရာ8သုံးဖို့40ဒါအားလုံးဒီဖာသာမရှိနဲ့သိကုန်မသိပါဒါပေမဲ့မတူတာကအကုသိုလ်ဖြစ်မလားကုသိုလ်ဖြစ်မလားသမုတ်ဇံရမလားသမုတ်မဲ့ဖို့ရမလားတရားနဲ့တရားမတူဘူးအာယုံထိတာချင်းတူတယ်ဒါကြတော့အာယုံနေတော့မနတိကာရနဲ့အာယုံနေတော့မနတိကာရမနတိကာရဆိုတာစိတ်မဟုတ်စေတသိက်ဟာတာဝိညာဉ်ဉာဏ်စေတသိက်ဧကရစေတသိက်မနတိကာရဒီစေတသိက်ကတွန်းတာမှားသွားတယ်စေတသိက်တွန်းတဲ့တိုင်သူကဖတ်တာလဲရတာကိုတွန်းတာမှားတော့ပါအာယုန်နေတော့တဲ့စိတ်ထားမမှန်တယ်အဲ့ဆိုဘာဖြစ်လဲအကုသိုလ်ဖြစ်လာကုသိုလ်ဖြစ်တာယောနေတော့မနတိကာရကာမကုသိုလ်လဲယောနေတော့မနတိကာရရူပကုသိုလ်အရူပကုသိုလ်လဲယောနေတော့မနတိကာရမေကုသိုလ်ဖို့ကုသိုလ်လဲယောနေတော့မနတိကာရမနတိကာရပဲစေတသိက်ကတွန်းတာမနတိကာရဆိုအာယုန်စိုက်တာကိုအောင်ဆိုင်ဘာပြောလဲဖတ်တာဖြစ်မှာပေါ့ဒါကြောင့်မို့လူမြင်နိုင်ရင်တူမေတ္တာပွားတဲ့လူနဲ့သာမန်ကုသိုလ်ဖြစ်တဲ့လူနဲ့အကုသိုလ်ဖြစ်တဲ့လူတယောက်မှမတူဘူးတချို့ကြတော့လောဘဖြစ်တယ်ဖတ်တာမြင်လို့လေတချို့ကလောဘဖြစ်တယ်တချို့ကဒေါသဖြစ်တယ်တချို့ကြတော့မောဟဖြစ်တယ်မြင်တယ်လို့မသိဘူးဝိုးလိုပါတာနဲ့တချို့ကြတော့ကုသိုလ်ဖြစ်တယ်ကုသိုလ်မတူဘူးရိုးရိုးကာမကုသိုလ်ဖြစ်တာလည်းရှိတယ်ဒီလိုချင်းနဲ့ပထဝီလို့ချင်းနဲ့ဆံရတော့မစင်သာနာကုသိုလ်ခေါ်တယ်ဒါကြောင့်မြင်တတ်ဖို့လိုတာဒါမှဥစဉ်တော့အဲ့လိုမဟုတ်ဘူးမြင်တဲ့ခါမှာမြင်နိုင်ရင်တူတူပဲနော်အဲ့ဒါမြင်တဲ့ခါမှာပဲဆိုတော့အော်ရှစ်ဆရာကောင်းလိုက်တာအလကားပါကွာဘာမှမဟုတ်ပါဘူးတချို့ကြောင့်ကုသိုလ်မေတ္တာပွားပြီးတော့ဘေးရန်ကင်းပါစေကိုကြမ်းပါစေချမ်းသာပါစေဘာကိုချမ်းသာဆိုဖြတ်သနိုင်ပါစေဒီလိုပို့တယ်လို့ရှိတယ်လေမတူဘူးဒါကြောင့်ဖတ်တာလို့ပြောရင်စိတ်89ပါသမုတ်စေတသိက်52ပါဖတ်တာရဲ့အလောက်ကတော့သူထိပယုံမယ်သူကတော့ကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဘူးသာပါစေတရဏစေတသိက်သူထိတဲ့ခါမှာဥစဉ်လို့စိတ်ပေါ်မှာမူတည်တယ်စိတ်ကလည်းပဲဗျာအသိလည်းဆိုင်တာပေါ့နော်မြင်တဲ့ခါမှာတတိထားကြားတဲ့ခါမှာတတိထားလို့ပြောတဲ့ကြားရတဲ့ပုံကိုကြတော့လေမြင်တဲ့ခါကြားတဲ့ခါမှာတတိထားတယ်အဲ့ဒါကုသိုလ်ဖြစ်လာတာဟုတ်ပြီနော်ဖတ်တာနဲ့မဆိုင်တော့ကုသိုလ်ဖြစ်ခြင်းမဖြစ်ခြင်းဖတ်တာတော့ကမြင်ပေးမယ်ကြားပေးမယ်ထိပေးမယ်ပြီးတော့စားပေးမယ်သူကဒီတဲ့ဘုံမလုပ်ဘူးဒါပေမဲ့ဖြစ်နိုင်တဲ့စိတ်ကတော့89ပါသို့မဟုတ်120ပါဒါကြောင့်မို့မြင်တတ်ဖို့လိုတယ်ကြားတတ်ဖို့လိုတယ်အနံ့ရတတ်ဖို့လိုတယ်စားတတ်ဖို့လိုတယ်ထိတတ်ဖို့လိုတယ်ပြီးတော့တွေးတတ်ဖို့လိုတယ်ပြောတာသူပဲဘာဖြစ်လို့ဘာဖြစ်နိုင်လဲအကုသိုလ်ဖြစ်နိုင်တယ်ကုသိုလ်လည်းဖြစ်နိုင်တယ်ဒါဆိုရင်အာယုံအပြည့်ပြောလို့မရဘူးအာယုံကသာအာယုံမကောင်းလို့သာအကုသိုလ်ဖြစ်ခြင်းဆိုရင်အတုပကမ္မထဆိုရှိလာမှာမဟုတ်ဘူးအတုပကမ္မထ7ပါးလေးဘလို့မှမှတ်ရှင်းစရာမကောင်းဘူးဩဒုမာရကဝိနေကဝိဘောကတလွဲကြီးပဲအတုပဆိုတာလူရဲ့အတွေ့ထဲမှာနာမည်မရှိဘူးတဲ့နာမည်မရှိဆိုတော့အကုသိုလ်များတဲ့ပေါ့ကိုတွေ့တာအကုသိုလ်များတာဗျာဟောအတုပမရှိတဲ့ပုဂ္ဂိုလ်မကြတော့နာမည်ရှိတယ်နာမည်ရှိလို့ဇံရတာပေါ့ဒါကြောင့်ထိပုံချင်းမတူဘူးပါကွာလို့သီးပုံ
qua lô anh em bộ nhìn ta bộ tây lô ở đây cha ta bộ lô ở đây nhìn này ta đâu biết này mà sao aku đòi lấy phim này nhìn này ta đâu biết này mà sao aku đòi lấy phim này nhìn này cả mà đâu biết đây aku đòi lấy phim này anh em bộ nhìn cha nên sao thì cả phát này sai nàyဖြစ်တာကစိတ်နဲ့ဆိုင်တယ်သူတို့ဖြစ်ချင်လို့ဖြစ်တာမဟုတ်ဘူးဖြစ်လို့ဖြစ်တာဒါကြောင့်မို့89ပါသူပြောလိုက်တာကိုကတော့အများကြီးမဖြစ်ဘူး89ပါမဖြစ်ဘူးကျွန်တော်မျိုးတော့အများကြီးမဖြစ်ဘူးတေချာလား1အာကုသို့ဖြစ်တယ်2အာဖြစ်တယ်သုံးကာမသောဘနာ24ပါ4ပါထဲမှာလေကုသို့ပဲဖြစ်တာတော့ဝိဘမဖြစ်ဘူးကိရိယာမဖြစ်ဘူးဝိဘကသိပြီးမှအကျိုးရမှာကိရိယာဖြစ်မနေဘူးကိရိယာရဟနာတွေအလုပ်လေအယုံစုတို့မှကြောင့်မြင်မြင်ဆန်းဆန်းမဖြစ်ဘူးဒါဆိုရင်ဘာဖြစ်လို့ဖတ်တာတစ်ခုနဲ့ပတ်သက်ပြီး89သို့မဟုတ်120ပြောတာလဲကျွန်တော်တို့တယောက်ထက်အတွက်ဟောခဲ့တာမဟုတ်ဘူး30မှာရှိတဲ့တော်အတွက်ဟောခဲ့တယ်ဉာဏ်တော်ဆိုကိရိယာဖြစ်မှာပေါ့ဉာဏ်တဲ့ပုဂ္ဂိုလ်တွေဆိုရူပဖြစ်မှာပေါ့မရတဲ့ပုဂ္ဂိုလ်ဆိုလောကုတ္တရာဖြစ်မှာပေါ့အဲ့လိုမျိုးနဲ့ကံနဲ့သွားတဲ့ပုဂ္ဂိုလ်ကျတော့ကာမစိတ်ဖြစ်မှာပေါ့သင်ခဲ့ပြီနော်1 2 3ကာမ4 5နဲ့ကို6လောကုတ္တရာဖြစ်ရှင်လို့ဖြစ်တာမဟုတ်ဘူးတတိထားပြီးအောင်ဆက်လိုက်ဖြစ်တာတဲ့ဒါကြောင့်မို့မှတ်တတ်ဖို့လိုတယ်ထိတယ်ဆိုတကယ်တော့ဖတ်တာဖြစ်နေရပဲအဖြစ်နေကုသိုလ်ဖြစ်နေတာဟုတ်ပြီနော်ဒီလောက်ဆိုရင်ရတော့ပါပြီဖတ်တာဝေဒနာပညာစေတနာဧကရတာဇီဝတနဲ့မနတိကာရဆိုတော့သဗ္ဗစေတနာစတဲ့9လုံးရှိတယ်အဲ့ဒီ9လုံးစလုံးကအတူတူပဲတဲ့နဲ့ဝေဒနာ3ပညာ4စေတနာ5ဧကရတာ6ဇီဝအဲ့ဒူခေါ်မနတိကာရတိုက်တယ်လို့ဖြစ်တူတူပဲဝေဒနာ89သမုတ်121ပညာ89သမုတ်121ပဲတူတူပဲဝေဒနာခံစားမှုကတယောက်နဲ့တယောက်မတူဘူးကိုယ်တို့ခံစားရရှိတယ်အကုသို့ခံစားရရှိတယ်မြင်နိုင်ခြင်းတူတူပဲခံစားရခြင်းမတူဘူးပညာမှတ်တာချင်းတူတယ်ဒါဖြစ်တာချင်းမတူဘူးမြင်နေလို့မှတ်တဲ့ပုဂ္ဂိုလ်ကျတော့ကုသိုလ်ဖြစ်မှာပေါ့မင်း80ကောင်းလိုက်တာလို့မှတ်တဲ့ပုဂ္ဂိုလ်ကျတော့အကုသိုလ်ဖြစ်မှာပေါ့ဒီတိုင်းပဲစေတနာတွန်းတာစိတ်စောတာခေါ်တာပေါ့နော်ဖြစ်အောင်လုပ်ပေးတာဦးဇင်းတို့ကကုသိုလ်မှတွေးချင်တာအကုသိုလ်မှတွေးချင်တယ်မရှိဘူးတွေးထည့်လိုက်တာပဲကုသိုလ်လည်းဖြစ်တယ်အကုသိုလ်တွေးဖို့မှထင်ပါလေနော်မတွေးဘူးလေလို့တော့မရှိဘူးဒီတိုင်းပဲဧကရတာတွေးတဲ့အာယုံမှာကိုကြိုက်ပြီဆိုရင်ဉာဏ်ပြီးနေတာအဲ့ဒါကိုဆက်တွေးနေတာပေါ့နော်အဲ့ဒါဧကကတာပဲမကောင်းဘူးလို့တော့မပြောနဲ့သူကြိုက်လို့တွေးနေတာမင်းတွေးတာရမှားနေတယ်တော့ပြောလို့မရဘူးသူကြိုက်တာကိုဗျအဲ့တော့ဧကတာလည်း89ပဲဇီဝတယ်မထင်ရှားဘူးစက်တခုမသိဘဲနဲ့ရှင်းတတ်နေတာဒီဇီဝတအဲ့ဆိုရင်အာကုသို့တွေးတဲ့အခါမှာလည်းဇီဝတရှင်းနေတာပေါ့မနတိကာရအောင်ဆိုင်နေတာအာကုသို့မကောင်းပါဘူးကြိုက်တော့ပြောကိုကြိုက်ရင်အာရုံဆိုင်နေတာပဲကုသိုလ်ကကောင်းပါလေလောကုတ္တရာပိုကောင်းတယ်ကောင်းတာကိုကြတဲ့ပုဂ္ဂိုလ်ကပိုဆိုင်တာအဲ့ဒါကြောင့်သဗ္ဗစေတနာစတဲ့9ပါးဒီစိတ်89ပါသမုတ်120ပါဒါဆိုရင်ဖတ်တာပေါင်း89မျိုးရှိတာပေါ့ဒီခုနဲ့တခုမတူလေလောဘမှုစိတ်10ပါးဆိုပါတော့လောဘမှုစိတ်10ပါးရှိတယ်10ပါးဆိုဖတ်တာရှင်းပြဖြစ်မှာပေါ့မတူလေတမျိုးတည်းသားဆိုရင်စိတ်ကကွဲပြားစရာမှမရှိတာစိတ်ပါဒိဋ္ဌိရှင်သူများမခိုင်အဲ့ဒီပုဂ္ဂိုလ်မှာဖြစ်တဲ့ဖတ်တာကြောင့်အာယုံပို့ဆိုင်တယ်စိတ်ပါဒိဋ္ဌိရှင်သူများခိုင်မှာဆိုရင်အာယုံရော့သွားတာအဲကြောင့်ဖတ်တာလည်း89မျိုးသို့မဟုတ်121မျိုးရှိတယ်ဝေဒနာလည်း89သို့မဟုတ်121ဒါကြောင့်ဘယ်သူကိုမှခွဲချမ်းစိတ်ဖြာပြီးတော့အပြစ်ပြောစရာမရှိဘူးဖြစ်နေတဲ့စိတ်ကိုခွဲချမ်းစိတ်ဖြာပြီးပြောမင်းကွာဒါဟုတ်ဘာဖြစ်လို့ဒီလောက်ခံစားနေရတာလဲလူဆိုတာသိမျိုးလေသိသွားပြီဘလောက်ပြောသူအာယုံစိုက်တာများရင်အကုသိုလ်ကထွက်မသွားဘူးမနတိကာရပြီးရင်ဧကဂတပြီးတော့စေတနာဒါပဲတွေးဖို့တွန်းနေတာဒါတွေးတာမကောင်းဘူးစိတ်ဆင်းရဲတယ်ခြားသလောက်ပြောသူရဲ့စိတ်မှာရှိနေတဲ့စေတနာတွန်းနေတာအကုသိုလ်ပဲတွန်းတယ်တချို့ကြတော့ကုသိုလ်ပဲဖြစ်တယ်နော်ဒါဆိုရင်သဗ္ဗစေတနာစတဲ့9ပါးကြတော့
80ကိုတော့တမော120ပါခုနှစ်ပါလုံးမှာ89တမော120ဖြစ်တာမို့နော်တပါးစီဒါကြောင့်ဝေဒနာလည်း89တမော120တင်ညာလည်း89တမော120စေတနာ89တမော120ဧကတာလည်း89တမော120တူတူပဲခန္ဓာမှာကြတော့ဝေဒနာကိုဝေဒနာခန္ဓာတင်ညာကြတော့တင်ညာခန္ဓာကျန်တဲ့စတဲ့ငါလုံးသင်္ခါရခန္ဓာအဓိကရေးတာစေတနာကြီးရသင်္ခါရခန္ဓာသင်္ခါရဆိုတာတွန်းတာလှုပ်ရှားတာဒါကြောင့်မပြစေတနာဘေးကကမ္မဝရမိစေတနာကံလို့ပြောတယ်ဆိုတာစေတနာအဓိကထားတာတခြားမဟုတ်ခန္ဓာမှာရေးတယ်သင်္ခါရတွန်းနေတာတွေးပါသွားပါထိုင်ပါရပ်ပါမြင်ပါတွန်းနေတာဒါကြောင့်အသိမှန်တဲ့ပုဂ္ဂိုလ်ကကောင်းတယ်ပဲတွန်းတယ်အသိမှန်တဲ့ပုဂ္ဂိုလ်ကမကောင်းတဲ့ပဲတွန်းတယ်မင်းကွာဖះမြင်နိုင်ရင်တူဘာဖြစ်လို့မင်းအာဟုဖြစ်တာလဲမရဘူးကွာမင်းတော်မဟုတ်တာလူတွေကလေဒီလောက်ဆင်းရဲနေပါဆိုမှဘာဖြစ်လို့ရွှေလာလူနေရလဲလူတွေသုံးလိုက်ပေါ့မြင်တဲ့ပုဂ္ဂိုလ်အဲ့လိုမြင်တယ်တတ်တာမရှိတဲ့ပုဂ္ဂိုလ်မြင်တာဟုတ်တတ်တာလည်းရှိတယ်ဒီလိုဆိုပို့ပြီးတော့ကြီးကြီးစံမကောင်းဘူးလားမင်းကလေဘာတွေးနေမှမသိမင်းအာဟုဖြစ်မှာပေါ့ကြက်တော့ပြောမရဘူးနော်အဲ့ဒါကြောင့်ဦးဇင်းတို့အတိမှန်ဖို့လိုတယ်အဲ့ကြောင့်သံမဒိဋ္ဌိအတိမှားတာနဲ့တလွှဲဖြစ်သွားတာဒီသမာဓိရတနာစေတဲ့ခုနကဖြစ်ချင်လို့ဖြစ်တာမဟုတ်ဘူးတဘာဝအရဖြစ်ဆက်ရှိလို့ဖြစ်နေတာဆိုပါစို့သက္ကပဒနာရူပယောမြင်စားရှိရင်သူဖတ်တာဖြစ်မှာပဲမြင်လို့အကုသို့ဖြစ်တာမဟုတ်ဘူးမမြင်တတ်လို့အကုသို့ဖြစ်တာမြင်စားရှိတာမြင်မှာပဲလေဒါကြောင့်မို့သူကကုသိုလ်လည်းမဟုတ်ဘူးအကုသိုလ်လည်းမဟုတ်ဒါပေမဲ့ကိုယ်ပေါ်မှာမူတည်တော့သူအကုသို့ဖြစ်သွားတာဒါကြောင့်စာဆိုတာသင်ရတယ်အသိဆိုတာရှိရတယ်တရားဆိုတာကျင့်ယူရတယ်လို့ပြောတာတခြားမဟုတ်ဘူးမြင်တိုင်းတော့ပြန်ပြီးအကုသို့ဖြစ်နေမှာဆိုတော့ကြားတိုင်းတော့ပြန်ပြီးအကုသို့ဖြစ်နေမှာဆိုတော့ခံစားမှုပေါ်မှာမူတည်ပြီးတော့အကုသို့ဖြစ်နေမှာဆိုလို့သင်ပေးတာနော်ဒါဆိုရင်ကိုယ်ကသိပြီလေဒီလောက်ဆိုရင်မမြင်ရတဲ့အကုသို့ဖြစ်နိုင်တယ်ကုသို့လည်းဖြစ်နိုင်တယ်ကြိုက်တာကိုယူ80စက္ကန့်မှာကုသိုလ်အကုသိုလ်တွေဘာရှိမှာတော့ပြောမှာပေါ့ဝိပက်နဲ့ခရိယဝိပက်ဆိုတာကုသိုလ်ကြောင့်အကုသိုလ်ကြောင့်ဖြစ်တာလေဗျာဖြစ်ချင်လို့ဖြစ်လာတာမှမဟုတ်တာခရိယဆိုတာအကုသိုလ်ကင်းသွားလို့ဖြစ်သွားတာလေအကုသိုလ်ရှိနေမှဆိုခရိယဘယ်တော့မှဖြစ်ဖို့မဖြစ်ဘူးအနာဂံဘုရားဖြစ်နေပါစေအနာဂံမှာ तू ကကိလေသာကြံသေးတယ်လေလောဘကြံသေးတယ်ပြီးတော့မောဟကြံသေးတယ် तू ကင်းတာကဒေါသပဲကင်းတာကိုလောဘနဲ့မောဟရှိနေသေးတယ်လောသမျှသေးခရိယမဖြစ်ဘူးဟုတ်ပြီနော်ဒါကြောင့်ဦးဇင်းတော်က80ကိုပေါ့လွယ်လွယ်ကိုပြောလိုက်တယ်ကုသိုလ်နဲ့အကုသိုလ်လို့ပြောတာဒါဆိုကြိုက်တာကိုရွေပြီးဖြစ်ပါလို့ပြောတာမဟုတ်ဘူးဖြစ်မှာကိုယ်ပေါ်မှာမူတည်တယ်ဒါကြောင့်အသိဆိုတာလိုအပ်တယ်အသိဆိုလိုအပ်တယ်လူတွေကပြောတယ်ပညာဆိုသင်စရာလိုလို့လားလိုတာပေါ့ပညာသင်မှမှန်တာတွေးနိုင်တာလေပညာမသင်မှားတာတွေးမှာပေါ့လူပြောနေတဲ့ creativity ဆိုတာဖန်တီးနိုင်မှုစွမ်းအားဘယ်မှာရှိတယ်စိတ်ထဲမှာရှိတယ်မြင်တဲ့အာရုံတစ်ခုကိုအကုသိုလ်နဲ့မြင်တဲ့ဆိုတဲ့ပုံနဲ့ကုသိုလ်နဲ့မြင်တဲ့ဆိုတဲ့ပုံကိုမတူဘူးလေမြင်နိုင်ရင်တို့ငါအကုသိုလ်ဖြစ်မခံဘူးငါအကုသိုလ်ဖြစ်မခံဘူးငါကုသိုလ်ဖြစ်မှရမယ်ပြန်ပြောင်းတာလေဒါ creativity ပဲဒါပညာရှိမှရတာဒါကြောင့်စာဆိုတာသင်ရတယ်ဗမာတွေအတွင်းမှာစာသင်တာပိုက်ဆံရဖို့ထင်တာဘွေရလို့ဘာထုမှလဲပိုက်ဆံရလို့လားလောကောင်ရတာမှမဟုတ်တာဗမာတွေရဲ့ခေါင်းထဲမှာလေပညာကိုတန်ဖို့သိမထားဘူးဘာမှမဟုတ်ပဲနဲ့စာရွက်ပေါ်မှာအယောင်လေးရေးထားတဲ့စက်ကိုကြတော့တန်ဖို့ထားတယ်အဲ့စက်ကိုကသိရင်ကြံခဲ့တာပညာရွက်သိရင်ပါလာတာနော်အဲ့ဒါကြောင့်ကြားခဲ့တာကိုလို့ဥစ္စာသင်ပေးရုံပဲရှင်များမဟုတ်သေးပါဘူးရှင်အာဟုတော့မလုပ်ပါနဲ့ပြောပါလားပြောတာပဲလေလောက်တာပဲလေပြောလို့သိခါကြရဖတ်တယ်မလုပ်ပါနဲ့ပြောရှင်များတပည့်တွေ့လားအမှန်လုံနေပြီဆိုနေတယ်နဲ့မရှိတဲ့သိခါကြအောင်နော်အဲ့ကြောင့်ကြားခဲ့တာကိုလို့ဝေဒနာလေးဒီတိုင်းပဲဒါကြိုက်တာကိုကြည့်ကြိုက်တာကိုခံစားကြိုက်တာကိုမှတ်ဒီမဲ့ကြိုက်တာကိုလုပ်လို့ရတယ်စေတနာဆိုလုပ်တာဒါပေမဲ့ကိုကြိုက်တာပဲလုပ်နော်ကိုမကြိုက်တာမလုပ်နဲ့ပြောမှကိုကြိုက်တာလုပ်လို့တရားကြိုက်တာအကုသို့လေအဲ့ဒါဆင်းအပယ်မဆင်းချင်မလားကိုမကြိုက်ဘူးလေအကုသို့ကကြိုက်တယ်ထင်ပေမဲ့ကိုတကယ်မကြိုက်ဘူးအဲ့ကြောင့်ကုသို့ကြိုက်ရင်ကုသို့ပဲလုပ်မနတိကာရကုသိုလ်ပဲအောင်ပြုအကုသိုလ်အောင်မပြုနဲ့ဧကတာကုသိုလ်မှာပဲစိတ်ကိုစိုက်တာတချို့က
game outside there, the show outside there, the show TV outside there, outside money da. I'm going to pay it no. I don't mean I ain't doing man, shit I am do that. Eat so that in your baby. Yabi no? She no be here. Ambassador said they, Honaba, say, she's a go, no more the answer. I just feel that she be that way. I say, Ambassador said they got over ya, Piosia, Mluene, Palia. Tajambo, show male, Shiku Bama, Jodu Pide. Namale, Shiku Bama, Jodu Pide. Ambassador said they Conabane, said about Bama, Shiku Geda. Ada when I didn't say I got a silver Natikara. Who do him now? Who do him now? Who doesn't let Kuba, I would have Kuba, Nakumbu, Chinga, the Sanabashida, Sanabashida Valley, get a Sanabam people. Loba was in the Pavipin, Loda was in the Pavipin, Mom was in the Pavipin. Who the Shibashida meant the Pavipidali, when balloon Nababu came out of Kibu. I think I got Abuma Mudi there, Dila Dibula, say Balam Baula, Dibuma Mudida, Tanamu Sega, Tabare, Mona, Shibashi. Jolly did I done. I know to a pound cannot afford. Joe Jolly Shibabe, do you know Poundam Shoe, Laga Shiba? Ah, we never buy Shiba. But you avoid it over when I got another Oza with Arnold Shibashi. They never allow me. A good hobo. Nothing on my payment in it. Your bands on never tell me. I want never never she did. And you be patient. You got people. Become no? Yabino, as me. What a Yabino, very young. Yala be Tinabe, doesn't say, so they do a new Tilabino. Hada, whether not they are sitting at Egara Syrian and Digara. Conelon, Yichala. Hadale, say she's a good one, the answer. Ah, Jowley, your bidder. No, people would do. Wouldn't I let the dime, then you let the dime. A good Wamaga, okay. Okay, she's a Comodo, yeah. Shonida. Jite Poma, Moody, a Dynamo Pacasity, with the Gaza. We don't go in a minute, no? Zang of a minute. We there, Wizara, PD, Tuka, Egagata, so Zan Inga, Avashiba. I think Abama with the Kubai. That's why we don't look at the Yaraga, Samba with her. We got the chance of Pramazan. A minute, no? Sound of Yom. Sound of Yom. Sana Lara Bella, Salame, Lee, Ruba, Sana. Pilonga, Aruba, Sunday, Pilot, Chop, Logodra, Easy. Alo, Tosan upon the Bashi. I just on about Takoda Kama, Pramazan, Sate, Judiazan, Sate, Tadiazan, Sate, Srodazan, Sate, Pessimazanga, Descendant. He Satego Hidekama, Ruba Kudo, Wibe Kriya, so the Tongjidama, Kudo deba, Wibe deba, Kriya deba, Tomaya. I did Toma, Tanabido, Lagudra, Lazy Mamono, Me, Nesse, Punisashida, oh, as a mega, Todabadi Mengawa, Nagamava, Chijila. Me Necessura, Meliva Ugoda. Todabadi Mengava, Aramengava, Me the Bazi Maga, Pramazan, Livayari. For the Bazi Maga, Pramazan, Livayari. Pound Soraba. Whenever bounds in, Log Pinet, Logodra, Pound Logiga, Lomba, Logodraga, Shiba. Curious and Diana and Didam, Sroda and Didam. Pessimis and Jaro, said about Yolomiamu, Arubas and about Dulalo, said the Magore. Hobina, that's me saying out the Rame with the Wizard visit. Yeah, no, we just went Pramazan, Wizards and Judias. A cook, we tell you. Hobina, that's me, you know, he had a dime, no? They are out. Zan say, Chop on a bottom, we don't join Pramazan. Ramazan, Sadabaya. Not a bar, say pin and the letter. I was in the Kama, Yanabu. To realize that Dalia Sura Pessamizam Yanabu. She must eat it.
Zan Jana Pogo with the Pita Mohoba, Zamia Debola with the Pita Mabe, Daniel was a man and Rida. Rida with the quarter. That's when between and just say shit. That's when the Agudo Sunday. Obina that Duida Peter Lame, not a Naba I got Shida, such a bashi. I mean, do it base out when you say. Do it base out. Lulu don't tell my then Shashidamo, Palima, then Shashida. Riga, Pensaga, Manali Bibio, Ningali Bibio, Chadrubio, just as she did. But the rest of the when you do it, Tota when you do it, Kana when you do it, Sewa when you do it, Kaya when you do it. Minekama, Kauna Mine, Magona Mine, Jalekama, Gona Jale, Magona Jale. Tariga with them shibu, with the shilo pillar, Messi shilo pinida. With the Bahams, with us or do it on the sign. Basically, doing them la. Abudu Jim, Budu Majido, could do them, Messi do them, could do that. Tajamo, do it base out when you say, China. Sashibama, do it how you say no. That's when ship out a jam of war. Obino, do it how you say no dog. Ship out jam. Pido, never know, Kama Dovana, Kama Dovana, the Sunday. As a Kama thing, I said, Libra Mabono, Seva no light, listen, Liva. Sunday shit, the sun leap point, listen and leap. As a Kama Tega, listen, Liva. Zandega, Brahma Sedaba. Listen, Lee, Sate, Bam, Mazana. Would get. Tia, I'll put the Sanabama, Loba. My Bali way, gone my way. My child, do them do them, Meiji. I got a lower, do you call it? Don't I do the Mobu? Do you like that? Deacon, you let me do that pita. A quarter loss or ye, Lola Poop, Pijamaba. Yenemia, Jadamia, lower $10 Pimia, Babylon, Machabu, Muchinabu. Do you die? $1 pita. That was a mobile more like a day. I'm a Ludima more pin near Loba Pimia and $1 Pimia. More people went to never did Wiziki Sahubia. Wiziki Sahuda did I may. Can Mayamu Pashilula? Kudo can Shilula, Akudo can Shilula, no was a Shilula, Mimi Hulula. I don't need more at Chema Pida, Wiziki Saga. Can anyone people? We know all this are good lonely man, Aku the lonely man. That all is a pit, Kora. Come on, Gona Jaro. Loba, Dola Pidajima. Eddie, Wizings are all these are Amacombu. Well, no need. Obino, that's me. Aku to send about my party. You know, do something you said, Jane. I say, Shibawajan. Family sign, Sandirana. You know, without always, I'm not always a Hadido Babo, no? Ano Shiba. Family sign, Naba, Sadinaga, Doba. You know, always a Naba, Hadido Baga, Pound, Shibaji. Bien, G. Session Sakuba. Obino. Now, I say, Jaro, do something the same way. Can appear to Bureau. But we look. How do I put that? You're not a beautiful. Peter Promise said about Promise said about did that maybe. We tell me she been a Sam, Pimama Pida, we there Wizara, Bidi, Duka, Igada, Sangava, a business of Promise, Kudova, we better about Kriadaba. Thought about the Medaba, the guy with about Nagamedaba, another Medaba. Thought about it for the Batang with another for the Basso. Promise said about the listening said about Mazen and Nava. I think Mazen Nava with the sheet in it. And with that pin, Mazen Nava got a Wapima. Mazen Nava like Pidam Hoguno. We know Lova doing Lova Bipim, dollar doing dollar Bipin. Pime. I mean, doing 9 days, I will be over so enough. Do we have with the same Babu? Today, and Dalia and Sura and Pisam and Babu. That's a Kamasim, listen and live. Send him out to live a premise and Serababe.
မေးနဲ့နော်ပထမဇန်ဆက်တဲ့ဒုတိယဇန်ဆက်တဲ့တတိယဇန်ဆက်တဲ့စတုတ္ထဇန်ဆက်တဲ့ပစ္စမဇန်20တော့မေးနဲ့နော်အခုပြောမှာကဇန်ကပြောနေတာမဟုတ်လို့ဝိတက်လို့ပြောရင်ဇန်ထဲမှာကပထမဇန်17ပါးရမယ်ကံထဲမှာကဇန်နဲ့ကံမတူနော်ကာမစိတ်ကိုကံလို့ခေါ်တယ်ရူပအရူပကိုကြတော့ဇန်လို့ခေါ်တယ်လောကုတ္တရာကြတော့မဲ့လို့ခေါ်တယ်ဒါပေမဲ့လောကုတ္တရာမှာမဲ့ဖို့ကိုအကြောင်းပြုပြီးတော့ရလာတဲ့ဇန်တွေရှိတယ်ရှင်စုလဘန်တို့လို့ပေါ့ဘာမှလုံးစရာမလိုဘဲနဲ့ပါလာတဲ့ဇန်တွေရှိတယ်မလို့သူလည်းဇန်နဲ့ထည့်လိုက်တော့ဇန်က60ရှိတယ်ကံက50လေးရှိတယ်ဇန်69ပါးထဲမှာ17ပါးပဲရတာပါတဲ့ပြမဇန်17ပါးပဲကံ54ပါးထဲမှာဒုပ္ပဇံရဲ့တစ်ဆက်ကျ44ပါးပဲရတယ်နောက်အုပ်စုခွဲတာနော်ကံ55ဇန်69ဇန်ကနဲ့ပတ်သက်ပြီးပြောပြီးဆိုရင်အဲ့လိုခွဲပြီးနားလည်ရတယ်ကံက1 2 3ဇန်က4 5 6ဒါမယ်နော်ခဏကျရင်စိတ်ပူတယ်ဘာလို့ကိုကမေးရတာမဟုတ်ဘူးအရင်ကဆိုရင်ထိတ်မှရှိတော့ဆိုဘာပဲပြောဆိုတာများရင်တင်ညာအကောင်မှတ်မိတာပေါ့နော်အခုကမဟုတ်ဘူးဟုတ်မှာပဲဟုတ်မှာနားလဲတယ်လို့နဲ့တကယ်သိမကြဘူးဆိုဘာတယ်လဲမသိဘူးကြည့်လိုက်တယ်44ဘာဘဲလာတာလို့44ဆို၄လုံးပေါင်းလာတာပါအဲ့လိုရှုပ်ကောင်းရောအဲ့လိုဆိုခိုင်းတင်တယ်ပေါ့နော်လို့ဆိုခိုင်းလို့မရဘူးလေဝိတနဲ့ရှင်သောစိတ်များမှာဒွေပစ္စဝိညာဉ်တစ်ဆက်ခြင်းကာမစိတ်44ပါပထမဇန်17ပါပေါင်း55ပါသောစိတ်တို့၌ရှင်နိုင်ပါသည်ရှင်နေဆိုဖြစ်တာပြောတာဟုတ်ပြီနော်ဒါပေမဲ့ကိုယ်မှဖြစ်တာကြည့်သူမပါဘူးပထမဇန်မပါဘူးကာမစိတ်44ပါးထဲမှာလဲဦးဇင်းတို့ကရိယာတွေမပါဘူးဦးဇင်းတို့မပါတာ confirm ကတေချာတာကအကုသိုလ်12ပါးပြီးတော့အာဟိစ18ပါးမှာ10ပါးမို့ဆိုတော့9ပါးပဲဖြစ်တယ်အဲ့ဒါမပါဘူးလေပြီးတော့ကာမသောနာ24ပါးမှာကုသိုလ်10ပါးပဲဆိုင်တယ်ဝိဘက်မပါဘူးကရိယာမပါဘူးဝိဘက်မပါဘူးဆိုတာအကျိုးပေးတာပြောတာဒါပေမဲ့အိတ်တဲ့ချိန်ဘဝဖြစ်တဲ့ချိန်မှာတော့ဝိဘက်ပါနေဝိဘက်တစ်ပါးဥစဉ်မှာပါနေဒါပေမဲ့ဖြစ်တယ်လို့ပြောလို့ကိုမရတာနော်ရမယ်နော်အဲ့ဆိုရင်ဝိတက်ကဒွေပစ္စဝိညာဉ်တစ်ဆက်ခြင်းကာမစိတ်44ပါးပြီးတော့ပထမဇန်17ပါးပေါင်း55ပါးသောစေတနာရှင်တယ်အဲဆိုရင်ဒွေပစ္စဝိညာဉ်တစ်ဆက်ခြင်းကာမစိတ်44ပါးပြီးတော့ပထမဇန်စိတ်17ပါးပေါင်း55ပါးသောစိတ်တို့၌ရှင်နိုင်ပါသည်အဆောင်ပြတဲ့အခါမှာဝိတ္တတိဒါတော့အမှဒီလေးတက်လိုက်ဝိတ္တတိပြပဆောင်ရတဲ့ဆက်ခြင်းကာမစိတ်44ပါးပထမဇန်17ပါးပထမဇန်စိတ်17ပါးပေါင်း55ပါးသောစိတ်တို့၌ရှင်နိုင်ပါသည်ရှင်ပါသည်ဆိုတာလေရှင်နိုင်ပါသည်ကပိုကောင်းတယ်အစာဖြည့်လေးပေါ့နော်ကိုသိထားတာတော့လော်လော်လေးပဲသိထားကာမစိတ်54ပါးထဲမှာဒွေပစ္စဝိညာဉ်တစ်ဆက်ခြင်းကာမစိတ်44ပါးဇန်စိတ်68ပါးထဲမှာပထမဇန်17ပါးစုစုပေါင်း55ပါးအဲဆိုရင်44 17 55အတနာမဲ့ဝိစာရရမှာနည်းနည်းတော့ရမှာပေါ့နည်းနည်းတော့မြင်လာဘူးเนาะနှစ်ဝိစာရဝိတဝိစာရဒီမှာကဝိရိယပိဋိစန္ဒဆိုပြီးတော့ပကင်းစတဲ့6ပါးရှိတာကိုမမေ့နဲ့နော်ဘယ်ကလာမှမသိဖြစ်နေမှာဝိတဝိစာရအဒီမောကဝိရိယပိဋိစန္ဒဝိစာရထူးထူးဆန်းဆန်းဇန်က5ပါးထဲမှာဝိစာရပါနေတယ်ဝိစာရဒုတိယဇန်ဝိတဝိစာရပိဋိဒုက္ခဧကတဝိစာရကဒုတိယဇန်ရပြီးသားပုဂ္ဂိုလ်ပထမဇန်မရဘူးနဲ့တွားလို့မရဘူးအဲဒါဒုတိယဇန်ပြောပထမဇန်မှာပါတယ်
ဟုတ်ပြီနော်ဇန်တဲ့ကအဲ့တော့လွယ်သွားပြီဝိတက်နဲ့ဝိစာရကရထုကြည့်တယ်ဝိတက်ကရထုနိုင်တယ်ဝိတက်က55ရတယ်အခုဝိစာရမှာကျတော့17ပါပဲတူတယ်အဲ့ဆိုရင်44 17ပေါင်း66ဒီ17ပြောမယ်ဒီ55ပြောပြီးသားနော်ရေပင်စဝိညာဉ်တစ်ဆက်ချင်းကာမစိတ်44ပါပြီးတော့ပရမဇန်17ပါ55ပါအခုကဝိစာရဆိုတော့ဒုတိယဇန်တိုးလာတယ်အဲဆိုရင်ရေပင်စဝိညာဉ်တစ်ဆက်ချင်းကာမ44ဒါရေးမယ်ဟုတ်ပရမဇန်17ဝိစာရဆိုတော့ဒုတိယဇန်17ပေါင်း66ပါဘာဖြစ်လို့ဝိစာရကဒုတိယဇန်ပါလာသူကိုယ်တိုင်ဝိစာရဒုတိယဇန်လေးဗျာဒုတိယဇန်ရဲ့အင်္ဂါဝိတက်ဝိစာရပိတိဒုက္ခဧကဂတအဲ့မှာဝိတက်ကပရမဇန်ဝိစာရကဒုတိယဇန်ရှင်မြတ်ပရမဇန်ဘယ်ပါလာတာတော့မေးစရာပဲပရမဇန်မရဘဲနဲ့ဒုတိယဇန်ရကိုမရဘူးပြောအဲ့ကြောင့်ပရမဇန်17ပါပါလာတယ်သူကိုယ်တိုင်ကဝိစာရဆိုဒုတိယဇန်17ပါပါတယ်ဒါဆိုဇန်ထဲမှာ2မျိုးပါတယ်ပရမဇန်17ပါဒုတိယဇန်17ပါကံထဲမှာကဒုစဝိညာဉ်တစ်ဆက်ချင်းကာမစိတ်44ပါဒါတော့ကြောင်းလည်းမရှိပါဘူးဟုတ်ပြီနော်အဲ့ဒီစလုံးတွေများလာလေးတွေခေါင်းတွေရှုပ်လာလေးတွေပဲမယုံမရှိနဲ့ရှေ့ကသင်သွားလို့ဒါနောက်ကနေတော့ပြူပြဲပြီးလိုက်ကြည့်နေတာပရမဟာမှတ်နေနေဒုတိယဟာပြောတဲ့အခါမှာဝါနဲ့ကြောက်သွားတာဒါကြောင့်သူကမြန်သင်လို့မရဘူးသဗ္ဗစေတနာစေတဲ့ခုနှစ်ပါးကိုကြတော့တလုံးနဲ့ပြောလဲပဲအားလုံးခုနှစ်လုံးပြောတာနဲ့တူတာမို့လို့အားလုံးပြောချလိုက်တာပကိန်းကြတော့မတူဘူးဖြည့်ပုံမတူဘူးဝိတက်ကတွေးတာလေဝိဇ္ဇာကတွေးတာကိုဆက်တွေးနေတာလေမတူဘူးစာတွေးဆက်တွေးတော့စာတွေးတဲ့အရာပါလာတာပေါ့အဲကြောင့်အာရုံတစ်ခုကိုတွေးလိုက်တဲ့အခါမှာတွေးမကောင်းပါဘူးလေပြောင်းလိုက်ရင်ကြိုင်းမနေဘူးအဲ့ဒါလေးကိုကန်ကျင်သွားတယ်အကုန်လုံးမလေးရေတန်ကြတာအစပြန်တွေးတဲ့ထဲမှာပါနေတာအဲ့ဒါဆိုရင်သိကြတယ်ဝိဇ္ဇာဖြစ်နေပြီဒါဆိုရင်ရှင်မအဲ့ဒါ66ပါဖြစ်မလားဆိုဖြစ်နိုင်တာကိုပြောတာလေမကောင်းတာတွေးရင်အကုသိုလ်စိတ်ပဲဖြစ်မှာပေါ့ကောင်းတာတွေးရင်ကုသိုလ်စိတ်ပဲဖြစ်မှာပေါ့ဒီတိုင်းပဲမကောင်းတာတွေးပြီးတော့ဆက်တွေးနေရင်အကုသိုလ်စိတ်ပဲဖြစ်နေမှာပေါ့ဗျဒါကြောင့်မို့ဝိတ္တပြောဝိဇ္ဇာပြောကံထဲမှာဆို44ပါဘာမှခွဲပြချမ်းသာမှုမရှိဘူးတွေးကြအလုံးတူတူပဲဘုရားကတော့ရှင်းတယ်ဗျမကောင်းတာမတွေးပါနဲ့ကောင်းတာပဲတွေးပါအဲ့ဆို44ပါးထဲမှာမကောင်းတာက12ပါးရှိတယ်ပြီးတော့အဟိက10ပါးကဘာမှမဖြစ်ဘူးသူကကောင်းတာမကောင်းတာပြောလို့မှမရတာသူကကံကြောင့်ပါလာတာဟုတ်ပြီးတော့ကာမသောမနာ24ပါးထဲမှာကောင်းတာက10ပါးရှိတယ်ကောင်းတဲ့အကျိုးက10ပါးရှိတယ်ပြီးတော့အကြောင်းကျိုးလွတ်တဲ့ကိရိယာ10ပါးရှိတယ်ဒါဆိုစလို့ဖြစ်တင်တာကဖြစ်နိုင်တာပေါ့နော်အကုသိုလ်12ပါးရဲ့ပြီးတော့မာကုသိုလ်10ပါးရဲ့20ဖြစ်နိုင်တယ်ဒီအကုသိုလ်12ပါးကအပယ်ကျစေနိုင်တယ်ကုသိုလ်10ပါးကလူနဲ့ဖြစ်စေနိုင်တယ်ကြိုက်တာကိုယူကြိုက်တာကိုတွေးပါတဲ့တွေးပြီးတော့ဒီတိုင်းမထားပါနဲ့ဆက်တွေးပါအဲ့ဒါဘာဝနာဆိုတာတခြားမဟုတ်ဘူးဆက်တွေးခိုင်းတာကောင်းတာကိုဆက်တွေးရင်ဘာဝနာဖြစ်တယ်ကုသိုလ်တိုးတာမဟုတ်လို့မကောင်းတာဆက်တွေးတော့အကုသိုလ်တိုးတယ်အပယ်ကျမယ်အဲကြောင့်မကောင်းတာမတွေးပါနဲ့ကောင်းတာတွေးပါပြီးတော့ကောင်းတာတွေးတဲ့ခါမှာလည်းပဲဆက်တွေးဖို့လိုပါတယ်ဒါဆက်တွေးကြတယ်ဝိဇ္ဇာခေါ်တယ်ဟုတ်ပြီနော်မကောင်းတာကိုတွေးမရင်ဆက်မတွေးပါနဲ့အကုသိုလ်တိုးလာလိမ့်မယ်မှန်တာပေါ့ဒီမှာလဲကာမပြီးတိုးလာတာလေအကုသိုလ်ကဒါကြောင့်မတွေးပေးပါဖြစ်ရုံပဲဖြစ်မှာပေါ့တဲ့ဆက်မဖြစ်တော့ဘူးဆက်မဖြစ်အကျိုးမပေးဘူးပေါ့တဲ့အဲကြောင့်ကောင်းတာကိုတွေးနာအောင်ကြိုးစားပါရှင်များဘဝရမကောင်းတာများတယ်မှန်တယ်မငြင်းဘူးဒါကြောင့်မို့ဘုရားလေဘုံတွေကိုတတ်မှတ်ထားတယ်ဘုရားတတ်မှတ်ပေးတာမဟုတ်ပါဘူးတကယ်တော့အောက်ကနေစာရေးမှာအပေါ်တက်လာတော့အပေါ်နေစာရေးတာမဟုတ်အောက်နေစာရေးမှာအပယ်4ဘုံနဲ့လူဘုံနဲ့နတ်ပြည်6တန်းနဲ့ရူပ16ဘုံနဲ့အရူပ4ဘုံ
ဒီလိုနေတာကိုအတွေးကိုမြင့်တယ်မှာဘဝမြင့်တက်တာအတွေးမမြင့်နဲ့ဘဝမမြင့်ဘူးဒါမှမဟုတ်လို့ရေးတဲ့အခါမှာ4 1 6အဲ့လိုရေးတော့လေနေတယ်လို့ထင်တာမဟုတ်ဘူးအတွေးကိုမြင့်တယ်မှာဟုတ်ပြီတွေးတဲ့အခါမှာဆိုတော့ဒါအပဲကြတယ်ဒါကလူပုံမှာရှိတဲ့ပုံကိုယ်တွေဒုက္ခမြတ်တာတော့ပြောစရာမလိုနှိုင်းပြတယ်နတ်ပြည်မှာစတုမာရဲမဲ့ထားလိုက်အောင်စတုမာရဲနတ်ဆိုတာအောက်ထစ်ဆုံးနတ်ထဲမှာပါအစင်တတ်မရှိဘူးဒါပေမဲ့အဲ့လောက်အစင်တတ်မရှိတဲ့နတ်နဲ့လူကိုရှင်ကြည့်တဲ့အခါမှာဆောင်းကာလနှင်းကြတဲ့အခါမှာမြက်ပင်လေးမှာကတ်နေတဲ့နှင်းလေးရှိတယ်အဲ့ဒီနှင်းဆိုတာရေပါပဲတခြားမဟုတ်ပါဘူးမြက်မှာကတ်နေတဲ့နှင်းရေလောက်ရဲ့ပြည့်စုံမှုဟာလူရဲ့ပြည့်စုံမှုသမုဒ္ဒရာထဲမှာရှိတဲ့ရေလောက်ပြည့်စုံမှုဟာနတ်ရဲ့ပြည့်စုံမှုအဲ့ဆိုရှင်ကြည့်လေကောင်းတာအများဆုံးရှိနေတာကနတ်ကောင်းတာနည်းနည်းလေးပဲရှိတာကလူဒါကြောင့်မကောင်းတာပိုတွေ့ရမှာပေါ့မဆန်းဘူးမကောင်းတာပိုတွေ့ကိုတွေ့မယ်ဒါကြောင့်လူပြုတ်မလာပါနဲ့အထက်ကိုတက်ပါအထက်ကိုတက်မယ်ဆိုရင်ဘာလို့လဲစက်တွေ့ဖို့လိုတယ်စာတွေးမိနေမလုံလောက်ဘူးအာနာပါနဒီတိုင်းပဲဝင်တယ်ထွက်တယ်ဝင်တယ်ထွက်တယ်ဆိုအဲ့ဝင်တာထွက်တာဖမ်းနေတာပေါ့ဝိတယ်ဖမ်းစံလို့တော့ဘူးဝင်တိုင်းသိထွက်တိုင်းသိတာဝိဇာရဘယ်ပုံမြင်လဲမှန်းကြည့်ပေါ့ဝင်တဲ့ထွက်တိုင်းသိအောင်ကြိုးစားတာတော့ပင်မနာမရှိဘူးဒါပေမဲ့ဝင်တိုင်းသိထွက်တိုင်းသိတော့တက်တာတာကိုဒါကြောင့်မို့ဘဝမှလေကြီးမားတဲ့စီးစိမ်ကိုရကျင်တဲ့ဆိုရင်တက်တာတဲ့ထိကြိုးစားစာကြိုးစားရင်ပင်မနာပေါ့ဝင်နေထွက်တယ်ဖမ်းတာတော့ပင်မနာမရှိဘူးဒါပေမဲ့ဝင်ထွက်ပြီးသွားရင်တက်တာသွားပြီဒါကြောင့်မို့ဝိတက်နဲ့မနေနဲ့ဝိဇာရလေးသွားဇာမလေးဒီနေ့မဲ့ဝိတက်ကပထမဇန်ဝိဇာရကဒုတိယဇန်ပထမဇန်နဲ့ဒုတိယဇန်နှက်ရှင်မှာများတာကံမနဲ့ဒီတိုင်းပဲဝိတက်ကပထမကံဝိဇာရကဒုတိယကံပထမကံကတွေးယုံပဲဒုတိယကံကဆက်တွေးနေတာအခုဆိုရင်တိုးလာတာကုသိုလ်ရင်တိုးလာတာကြိုက်တာကိုတွေးအခုတို့တွေတော့အောက်ဆင်းမှာပေါ့အောက်ဆင်းအောင်တွေးမလားအပေါ်တောင်တွေးမလားကိုကြက်တာတွေးပေါ့ကိုကကြားမှရှိတယ်လူဒုက္ခများတယ်ဆိုရင်ဒုက္ခများစေတဲ့အပယ်အကြောင်းမတွေးနဲ့အပယ်ကြားစရာမတွေးနဲ့ဒုက္ခနဲ့အောင်ပေါ်တွေးဒါကစံလေးဒါကဟုတ်ပြီနော်ဒါကြောင့်မို့ခပ်ပေါ့ပေါ့မနေပါနဲ့ခပ်ပေါ့ပေါ့မနေပါနဲ့အဲကြောင့်ဖះကလေမတွေးမိမှစိုးလို့နဲ့တူတယ်အနုတ္တိ10ပါးပြောတာနည်းနည်းလေးအမြည်ပေးတယ်အမြည်ရတယ်များနေဘုဒ္ဓနုတ္တိဓမ္မနုတ္တိအံဃာနုတ္တိသီလနုတ္တိစာဃာနုတ္တိဒေဝတာနုတ္တိစတွေဆက်တွေဖះကောအရဟံကိလေသာကင်းစံမလို့မဆိုကိလေသာကင်းစံမလို့ကိလေသာကင်းစံမလို့မဆိုပြန်အောင်တော့ဆွဲနေအောင်ပွားဝိဇာရဘာရှိမှရလဲတတိရှိမှဒါကြောင့်ဗုဒ္ဓနုတ္တိတတိမရှိရင်မရဘူးဓမ္မနုတ္တိတန်ခါနုတ္တိဟုတ်ပြီဒါတွေကိုမတွေးနိုင်သေးဘူးထားဒါသူမြတ်ကြောင့်လေကိုကြောင့်မှမဟုတ်တယ်ကိုကြောင့်ကိုတွေးသီလနုတ္တိကိုချင်းတွေကကောင်းတယ်ကိုချင်းတွေကကောင်းတာကတစ်ဒုစရိုက်မလုပ်တာနှစ်ပုံညာကရိယာလုပ်နေတာဟုတ်ပြီနော်သီလမှာပထမကဒုစရိုက်မလုပ်တာဒုစရိုက်တွေးကြည့်မလုပ်ထားတဲ့ဒုစရိုက်ကြောင့်ကြိုက်တော့တွေးထွက်မလာတော့ကဖြစ်စရာမရှိဘူးဘာဖြစ်လို့လုံးဝမလုပ်တာဒါပေမဲ့မလုပ်ထားတဲ့ဒုစရိုက်တော့လည်းမရဘူးလုပ်ထားတဲ့သီလပြောတာနော်သီလဒါဆိုရင်ဒါကအာနာတိပါဒအရိနာကမ္မတ္တမုဒဝါဒသူရမေရိယကံ၅ပါးဒီမှာလုပ်ထားတဲ့သူစရိုက်အပစာယနာငါလူတိုင်းကိုလေးလေးစားစားဆက်ဆံခဲ့တာမလေးမစားတစ်ခါမှမဆက်ဆံခဲ့ဘူးအဲ့ဒါနဲ့ပဲငါမှမာနလုံးဝမရှိဘူးပဲတွေ့ပြီးတော့ဝေယဝိသလူအပ်တဲ့နေရာတိုင်းမှာ
ngà lô bị khé đi lô bị là tôi không làm gì vô à để đi attack cái nào vậy tôi chỉ lấy chết đã rồi mà con đa cô mà lâu đã lấy đuôi à mẹ con đa cô lâu đã lấy đuôi à mẹ mà con nào lâu đã đuôi là cái mà con nào mà không gì à con đi đã mà lấy ngà lú con mà con nào không gì pana đi bata là mà lấy biểu xem lú anh nè biểu xem lú là mà con nào đuôi này con nào đuôi đó bây giờ con nào đuôi đó bắt sang nào vừa ra đã đi nào bây giờ saga rồi đàn nào về đàn nàoต้องပြောခဲ့ပြီးသားငါလေးငါမှရှိတဲ့ပစ္စည်းကိုလည်းပေးခဲ့ဘူးတယ်ရလာတဲ့ကုသိုလ်လည်းငါအမျှဝေခဲ့ဘူးတယ်သူများကုသိုလ်လုပ်တဲ့ခါတိုင်းလည်းပဲကောင်းတယ်လို့ငါသာဓုခေါ်ခဲ့ဘူးတယ်တွေးတာဆက်တွေးတာဆက်တွေးမှကုသိုလ်တိုးတာရှိပါလားတိုးလာတာလေတွေးဒါနနဲ့ပတ်သက်တာတွေးမိကြပါရဲ့လားပြီးတော့ဒီဝတ္တတော်တော်များဒါမတွေ့ဘူးဒါနသီလပြည့်စုံတဲ့ပုဂ္ဂိုလ်တွေနတ်ဖြစ်သလိုပဲသူတို့မှာရှိနေတဲ့ကုသိုလ်မျိုးငါမှလည်းရှိတယ်ပြန်ဖို့မဟုတ်ဘူးဝမ်းသာဖို့ဒါပေမဲ့အဲ့ဒါတွေးတာတော်တော်နေတယ်အဲ့ဒါကလေချမ်းမို့ဖို့သမထသမာဓိအားကောင်းစေတယ်တဲ့တွေးပေါ်တွေးပြီးကြပါရဲ့လားဗျာဖျားတရားသံဃာကိုတွေးတာများတယ်တွေးတယ်ဆိုတာပွားတာပေါ့နော်ဒိဋ္ဌံဝင်ကြရလေဒီမှာကိုပွားလို့ရတယ်သူများအာမကုတာမဟုတ်ဖျားကလေငါ့ကိုအာကုပါလို့ပြောခဲ့တာမဟုတ်ဘူးမင်းတို့အာကုပါဖျားတရားသံဃာယုံကြည်လို့သီလပြည့်စုံတာပေါ့ဒါနလုပ်တာပေါ့ကိုချင်းတရားမှန်တာလေမယုံလို့မဟုတ်ဘူးယုံလို့ဒါကြောင့်မို့သူများကြောင့်တွေးမယ်စားကိုကြောင့်ကိုပြန်တွေးငါလေကိုချင်းတရားနဲ့ပတ်သက်ပြီးမကောင်းတာတစ်ခုမှမလုပ်တာဘူးပါဏာတိပါဒအိုးစိတ်နဲ့တောင်မှမပြင်းမခဲ့ဘူးကောင်းလိုက်တာဖျားစာရည်တဲ့အရိယသူတော်ကောင်းတွေကတိတိလေးကျူးလွန်တဲ့အပြစ်ကိုတောင်မှအပြစ်ပြောတာအဲ့ဒီအပြစ်မျိုးငါမှမရှိဘူးသီလနုတ္တိတခုစီပြန်တွေးတာလေအဲ့ဒါကိုအနုတ္တိမှာကြတော့သူကတွေးလို့မတော့ဘူးသူကဆင်းချင်းတာဝိသရာမရှိတော့ဘယ်လိုသွားဆင်းချင်းပါလဲဝိသရာရှိမှဆင်းချင်းလို့ရမှာပေါ့အဲ့ဆိုဝိသရာဆင်းချင်းနေဆိုဝိတ္တပါပြီးသားဟုတ်ပြီနော်ဝိတ္တကစားယူပြီးတဲ့အာယုံကိုဆက်ယူပြီးတော့တွေးနေတာပွားနေတာဝိသရာခေါ်တယ်ဒါဆိုရင်တရားမှတ်တာပရိစိတ်တယ်ဆိုဗျာအရဟံလို့တခြားအောင်မရှိဘူးလေပရမဆုံးစိတ်လိုက်တော့အရဟံစခဲ့တာအဲ့ဒါဝိတ္တအရဟံဆက်နေတာကဝိသရာအကုသိုလ်တိုးနေတဲ့ခေါ်တာနော်ကျွန်တော်မျိုးတော့လေအလုပ်ကိုလုပ်တာဘာလို့မှန်းလည်းမသိဘာကြောင့်ဘလို့ကုသိုလ်တိုးမှန်းလည်းမသိတိုးပြီလေဝိတ္တဝိသရာဝိတ္တကြောင့်လည်းကုသိုလ်ဖြစ်တယ်လို့ဝိသရာကြောင့်လည်းကုသိုလ်ဖြစ်တယ်လေဒါပေမဲ့ဝိသရာကပူအားကောင်းတယ်ဘာဖြစ်လဲဒုတိယဇန်ဒါဆိုရင်ဇန်မှာတော့ဒုတိယဆင့်တည်းမြင်ပေးနိုင်ရင်ကံမှာလည်းဒုတိယဆင့်တည်းမြင်ပေးနိုင်တာပေါ့ဒါကြောင့်တွေးရုံပဲမတွေးနဲ့ဆက်တွေးပါပွားရင်ပွားနဲ့ဆက်ပွားပါတခါတည်းမဟုတ်ဘူးနေတိုင်းပွားအခုတို့တိုးတာပေါ့ကျွန်တော်မျိုးတော့လေရိတ်တာသွားပြီးတော့အာနာပါနာရှုမှာကုသိုလ်တို့ထင်းပုံရတယ်အဲ့ဒီ7ပါးထဲမှာအခုက6ပါးလေးပြောထားတာဒါပေမဲ့ကျင့်နိုင်မြတ်တာအာနာပါနတတိအဲ့ဒါကျင့်လို့ရတယ်မရဏနုတတိဒါပေမဲ့သေမာကိုကြောက်တဲ့ပုဂ္ဂိုလ်သေကြောင့်တွေးရင်လေကြောက်တယ်ဒါကြောင့်မို့သေကြောင့်မတွေးနဲ့နေကြောင့်တွေးနော်လောက်ကြပါဒီတက်တော့ရှာပြတ်တော့မှာရှာတော့တိုးနေပြီကိုတွေ့မှာကိုမလို့ပြီဗျာဘသူကိုလုပ်ပြီးမှလေအမလေးကိုကတက်ရှင်ထင်နေတာစက်ကူမရင်နဲ့ကိုမကက်တင်မနဲ့သူများကက်တင်လို့မရဘူးကိုကရင်နဲ့မှာရင်နေတဲ့လူကက်လို့ရမှာလေကိုကမရင်နေတာငါကက်မပြောနေလို့တော့သေမှာပေါ့အဲကြောင့်ကိုကလေကိုတို့နဲ့အပေါ်တက်မဲ့လို့မဟုတ်ပဲနဲ့အကိုတို့နဲ့အောက်ဆင်းမဲ့လို့တော့ကက်လို့မရဘူးလောက်ထားဒါဥစဉ်တော့ပြီးမှသိနေဆိုရန်တင်တာမှမဟုတ်တာစားတွေးတယ်ဆက်တွေးတယ်တခြားမဟုတ်ဘူးအဲ့ဒါဥစဉ်တော့မှရှိနေပြီသားဒါပေမဲ့ကုသိုလ်ကြတော့စားတွေးတယ်ဆက်မတွေးဘူးအကုသိုလ်ကြတော့ဆက်တွေးတယ်အကုသိုလ်တိုးလာမှာပေါ့မတိုးစရာအကြောင်းမရှိဘူးဒီမှာအကုသိုလ်ဆက်ပါပါတယ်လေဒုပိသဝင်တဲ့10ပဲမပါတာအကုသိုလ်တိုးတယ်ကုသိုလ်ကျော့သွားတယ်ဒါဆိုကုသိုလ်တိုးရင်အကုသိုလ်ကျော့တယ်နော်လောက်ကြပါဗျာတိုက်တွန်းပါလေပြောရမောနေနော်
ဒီလောက်ပြောတဲ့ဘုန်းကြီးနဲ့တွေ့တော့မှအတိမရသေးဆိုတော့ဘာမှပြောတဲ့ဘုန်းကြီးနဲ့တော့ပြီးပြီဘာမှသိမှာမဟုတ်တော့ဦးဇင်းကပြောလို့စိတ်မရှိဘာမှအာမနာရှာမကြိုးဘာမှလည်းမသိမလို့စွာတေးလန်းနေတယ်ပြောတာလေဟုတ်ဘူးဒါမှကိစ္စမရှိပါဘူးဗျာနားထဲမှာဆွဲနေတော့ပါပြီနော်ပြောခဲ့တဲ့ဇာတ်တွေကဘသူကမှနာကျင်စီလို့ပြောတာမဟုတ်ဘူးလေမပြုတ်ပြင်းလို့ပြောတာရှိတယ်ပြီးတော့ကိုယ်သူမဆွဲနေလို့ပြောတာပဲရှိတာပါလောက်ကြပါနော်အားလုံးကိုကိုယ်ဆွေမျိုးလို့သဘောထားပြီးတော့ပြောပြတာသန္တာပြုပုဂ္ဂိုလ်တယောက်ကသီလသမารိပညာပြည့်စုံပြောတဲ့ဆိုတာထက်ကိုယ့်ရဲ့ဆွေမျိုးရင်းချကြီးတွေကိုအပယ်မကြအောင်ပြောပြတယ်လို့သဘောထားဒါတော့မှမလုံးနိုင်တော့တန်းစင်နှံခွဲရမှာပဲမတတ်နိုင်ဘူးခွဲခြင်းနဲ့ခွဲရမှာပဲလေဘယ်သူမှအပယ်မကြခြင်းဘူးလေအပယ်ကြမဲ့လို့တော့လည်းမကြည့်နိုင်တော့ဘူးမကြခင်တာဥစဉ်တော့တားပြလို့ရတယ်ကြားပြီးတော့အပန်းပဲလောက်အောင်မှာပေါ့နော်အဲ့ဒါကြိုးစားကြပါဗျာဒါနလည်းကြိုးစားကြပါသီလလည်းကြိုးစားကြပါလောပိသဒါနလောပိသသီလနဲ့ပတ်သက်ပြီးပြန်တွေးကြပါဝိတ္တဝိသရာဆိုပြန်တွေးတာကိုပြောတာလုံးမလို့တွေးတာလဲဝိတ္တပဲလောပိသပြန်တွေးတာလဲဝိတ္တပဲပြန်တွေးတဲ့အခါမှာဆက်တွေးဖို့လိုအပ်ပါတယ်ဝိသရာကာမကုသိုလ်လည်းရှိတယ်ဒီတက်ပူအားကောင်းလာရင်ပရမဇန်ဒုရိယဇန်တိရစိတ်နိုင်ပါလေနော်အဲကြောင့်တရားထဲမှာပေါ့နော်ကျင့်တဲ့ပုဂ္ဂိုလ်တရားမရနိုင်တဲ့အရာဆိုတာမရှိပါဘူးကောင်းတာလည်းရနိုင်တယ်ကောင်းတဲ့ပုံလည်းရောက်နိုင်တယ်နိဗ္ဗာန်တည်းလည်းရောက်သွားနိုင်တယ်နော်အဲကြောင့်တရားချစ်ခင်တို့တော်စင်များအနေနဲ့မိမိတို့ဘဝအရှင်တန်စင်ကာလမှာဒါနသီလဘာဝနာကုသိုလ်များကိုလုံးနိုင်အောင်လဲကြည်ကြံကြုတ်ကိုပွားများအားထုတ်ပါလောပြီးတဲ့ဒါနသီလဘာဝနာကုသိုလ်တရားများကိုလည်းပဲပြန်လဲတွေးပြန်လဲပြီးတော့ကြည်ကြံကြုတ်ပွားများအားထုတ်နိုင်အောင်ကြိုးစားကြပါဒါနသီလဘာဝနာတရားများကိုကြည်ကြံကြုတ်ပွားများအားထုတ်ပြီးတဲ့နောက်သစ္စာလေးပါးမြတ်တရားကိုပိုင်းခြားတဲ့သိမြင်ကဘုရားစာရှိတဲ့အရိယသူတော်ကောင်းများမျက်မှောက်ပြုအပ်ဖြစ်တဲ့နိဗ္ဗာန်ကိုလင်းမြန်စွာမျက်မှောက်ပြုနိုင်သောသူတော်ကောင်းများဖြစ်ကြပါစေကုန်သတည်းဗုဒ္ဓသာသနာစီရံတိုက်ထတုဗုဒ္ဓသာသနာစီရံတိုက်ထတုဗုဒ္ဓသာသနာစီရံတိုက်ထတုသာဓုသာဓုသာဓုဒီနေ့ဒီနေ့မှာကိုကြမ်းစိတ်ချမ်းသာကြပါစေ